ပြန်ချာရင်းနဲ့ပြည်ဆိုင်ဦးစီးဌာနရှမ်းနောက်ပိုင်းခရိုင်ဗဟန်လူထုခြေပုပ်ဌာနမှပြည်သူများအသိပညာဗဟုသုတများရရှိစေရည်ရွယ်ကာအသိပညာပေးလုပ်ငန်းတွေကိုစဉ်စဉ်မပြတ်ဆောင်ရွက်လျက်ရှိပါတယ်အဲ့ဒီလိုဆောင်ရွက်ရမှာယင်းညနေ 9:00 နာရီကရောင်းနောက်ပိုင်းခရယုံမှာဒေါက်ဆန္နာမိုးနဲ့ဇိုင်းစရာခိုင်မင်းနေပြည်တော်တို့ကလူငယ်နှင့်မူရစ်စင်အသိပညာပေးတော်ရှုဆွေးနွေးပွဲကိုလူထုခြေပုပ်ဌာနတွင်ကျင်းပပြုလုပ်ခဲ့ပါတယ်။မင်္ဂလာပါဆရာရှင်။မင်္ဂလာပါဆရာ။ဆရာမင်းဆက်တယ်ပါရှင်။ကျွန်တော်ကတော့ဇိုင်းစရာခိုင်မင်းနေပြည်တော်တို့ပါတယ်။မိစီဝဘီယာဆာလို့ဆိုတာပြောပြလိုက်ပါဆရာရှင်။ကျွန်တော်ကဇိုင်းစရာခိုင်မင်းတော့နော်။เจ้านี่กูปาดลงมาแล้วมุ้ยเสวาตัวนี้กูก็ฮ้อเลยพอฮ้อได้คําแล้วเจ้าหน้านี่กูก็มีแกมุ้ยเสวาซะเบยอ่ะแกเจ้าหน้านี่ผีซ้ํามาพอตัวเดียวทาไปเลยมุ้ยเสวาเนี่ยซะเสร็จกับผีเนี่ยนอกเดียวทาไปเลยมุ้ยเสวาเนี่ยซะก้นอย่างครับนอกเดียวทาไปเลยมุ้ยเสวาเนี่ยซะข่องหีกับมุ้ยเสวาเนี่ยซะก้นอย่างครับมุ้ยเสวาเนี่ยซะเสียงอย่างซะแล้วมุ้ยเสวาเนี่ยซะเบงอ่ะแล้วကလေးတွေကသူတို့စိတ်ထဲမှာတည်နေတာလည်းသူကထားဖြစ်နေထားဖြစ်တဲ့အားလုံးကလည်းသူကဖြစ်နေအားလုံးကလည်းအကုန်လုံးမှတ်နေအဲ့တော့ကိုရစာရေးနေတာလို့စေးနေပါလေဒါကနှစ်စေးလို့နေနေလို့အဲ့လိုစေးနေရမှာဖြစ်နေဆိုင်ဆိုင်ဆိုင်တော့ပြည့်နေပါဒါကလည်းမွေးစုကတော့တောင်းဖို့လည်းမရှိဘူးအဲ့ဒါကတော့မိတဲ့ကကလေးတွေရဲ့ဖြစ်ဆိုချက်တွေကလည်းအများကြီးအများကောက်တယ်အဲ့တော့အဲ့လိုကိုရတွေစားတယ်တစ်စေးတော့မွေးစုကဆွဲတယ်တော့ဘီယာတော့ပြည့်တော့မှတစ်စေးတော့စေးပါလို့စမ်းတော့တာအဲ့လိုကတုံးဆွဲတဲ့ခါမှာဒါလူငယ်တွေကတော့ကိုရစာရင်မကောင်းဘူးတိကျဒါမဲ့စမ်းလို့စားရင်အဲ့တော့စေးကားတွေတုံးလို့ရှိရင်မကောင်းဘူးတိကျဒါမဲ့ကစမ်းလို့တုံးကြည့်တယ်တော့ကောင်းတဲ့ဆိုတော့ဘာတော့မကောင်းဘူးလဲဘာတော့ကဘူးဘူးကောင်းပါလိမ့်မကောင်းပါလိမ့်တော့တော့တိကျနေဖြစ်တဲ့အတွက်ကစမ်းတော့စမ်းတုံးနေတယ်အဲ့တော့စမ်းတုံးနေတဲ့ခါမှာငါတကားတွေကကွာဆိုပြီးတော့စမ်းတုံးနေတယ်ဒါမဲ့အဲ့တကားတွေကပဲနောက်ကနောက်ကနှစ်ပြားသုံးပြားဆက်တယ်ဆက်တယ်ဒါကသုံးစေတ္တတော့ဆက်လုပ်မှာအဲ့တော့ဖြတ်တော့မယ်လို့ဆိုတော့သူဆွဲသွားအဲ့ဒါလေးပဲတော့ညီမနေမှာပါဒါတော့ဒုက္ခတော့ပါလေဒီအများကြီးပဲအသက်ကြီးပြီးဆဲတဲ့လူတွေအများကြီးပဲဒါကြောင့်ညီမနေမှာလည်းအများကြီးရှိခဲ့တယ်ဒါတော့နေငါနဲ့နေငါလည်းအများကြီးရှိတယ်ဒါကြောင့်မလို့ဒါတော့မွေးစီပါရဲ့အစပါဒါတော့ကိုယ်စက်တဲ့လူဒါတော့စီကလက်လူပေါ့ဒါတော့သူရှိတာတော့စေတရားကြီးဒါကြောင့်ပါလေခေါင်းကြီးပါပဲဒီရပါပဲအရက်ပါလို့နော်ဒါကြောင့်မွေးစီပါရဲ့အစအခုလူစောတာတော့ကြည့်ရဲခွင့်ရမှာဘီယာဘက်စားလို့ပြောပြပါဦး။ဘူးရဲ့စီဝါနဲ့ပတ်သက်တဲ့ဆရာတွေ၊ဦးငယ်တွေအတွက်ရှောက်ရှားရမယ့်အချက်တွေကိုပြောပြပေးပါဆရာ။ဟုတ်ကဲ့ပါဆရာ။စောတာတော့ပြောတယ်ဘူးနော်။ဘူးစီဝါတွေကိုတုံးတဲ့ခါမှာဒါမကောင်းတော့ဘူးပါလေ။ဒါမဲ့မကောင်းမှပြီလို့ဆိုတော့တုံးပြနေတာ။အဲ့တော့ရှောက်ရှားမယ့်အချက်တွေတော့ဒါတို့ကတော့မတွေ့လို့ရှိတယ်။လူငယ်တွေကဒါဇနစ်လူငယ်နဲ့ငောင်းဝဲလူကြီးနောက်ကြီးမှဒါတို့လူငယ်တွေအားလုံးကလားငင်ရတော့တယ်ဖြစ်ဖို့ပဲငင်ရတောင်းတဲ့အားလုံးကခုံတောင်းယူရမယ်လူငယ်တွေဖြစ်တယ်အဲ့တော့ကျွန်တော်ကတော့ဆိုရင်လူငယ်တွေရဲ့အမ်းကံကအရင်အရေးကြီးတယ်ဒါတို့နာမည်အနာကဒါငင်ရလို့ဒီမှုကြီးဒါကလူတွေနဲ့ငင်ရပြီးဆုံးတဲ့လူငယ်တွေရဲ့အရေးလူငယ်တွေကအရင်အရေးပါလူငယ်တွေကစတော့မကောင်းတဲ့စနစ်ကြီးမကောင်းတဲ့အိုးကြီးမကောင်းတဲ့ဘီယာလို့အစောကစေတာကြီးအဲ့ဒါတွေအားလုံးကမကောင်းမှတိဘဝဝေရရှောင်းမှုတွေလူကြီးဒါမဲ့မကောင်းတော့တည်တယ်ဒါမဲ့တော့အဲ့ဒီပေါ်ဝင်ချင်မှာကရှိနေမှာဆိုလို့ရှိရင်စက်လို့မိသွားတယ်တော့ဘာပဲတော့ဆိုရင်တော့လူငယ်တွေအားလုံးကမွေးစီဝါရောင်းတဲ့နေရာတွေကိုမသွားနဲ့ပွားကုန်မှာလေတော့မွေးစီဝါတုံးဆွဲနေတဲ့တနေချင်းကိုတနေချင်းမှာမွေးစီဝါတုံးဆွဲနေဆိုရှင်ရဲ့အဲ့ဒီတနေချင်းတွေမပေါင်းနဲ့ပြောချင်တာကတုံးဆွဲတဲ့တနေချင်းတွေအားလုံးလည်းမွေးရရှောင်းမှုတွေနဲ့နောက်တခါရောင်းတဲ့နေရာတွေအားလုံးလည်းဒါတို့သွားမိမှုတွေတော့တော့အဲ့တော့တို့မွေးစီဝါတုံးတဲ့ခါမှာစိုးကျူးလေရှိတယ်။စိုးကျူးတွေကတော့အဓိကတော့သူကနံပါတ်၁စိတ်ပဲဆင်တာစိုးကျူး။နောက်ပြီးတော့သူကခန္ဓာကိုယ်ပိုင်းဆင်ရစိုးကျူးပေါ့နော်။စိုးကျူးတွေရှိတယ်။နောက်တစ်ခါပြီးလို့ရှိရင်သူနေတဲ့စိုးပိုင်းနဲ့ဆင်ရစိုးကျူးတွေပေါ့။အဲ့တော့အဲ့စိုးကျူးတွေအားလုံးကတော့မွေးစီဝါစတုံးဆိုတဲ့နေရာခံစားလို့။စိုးကျူးတွေကခန္ဓာကိုယ်ပိုင်းဆင်ရစိုးကျူးမှဆိုရှင်နေတာကျွန်တော်ဒီမွေးစီဝါတုံးဆိုတဲ့ခါမှာကျွန်တော်ပိန်သွားပြီးပြောချင်စားချင်တော့ရှိဘူး။ဒါမျိုးဖြစ်တယ်ဘာကတော့စိတ်ပိုင်းဆိုင်ရာမှာဖြစ်ရှင်တယ်။သူအပြည့်အစုံဒီတော့ချက်ဖြစ်နေတယ်။သူပုံပုံတတ်တဲ့စိတ်ကိုပေါ့။ဒါကမြို့ပေါ်တော့သူလူငယ်ကြီးအနေနဲ့ဒါလို့မွေးစီပါဆိုတဲ့အရာကိုတော့စားတော့ဖို့အတွက်ကိုဒါကစိတ်ကိုမစင်စားနဲ့။ကြကြားတဲ့ပါပါဆိုတော့တော့တောက်ဖို့အတွက်ကိုလည်းမစင်စားနဲ့။အဲ့တော့ရောက်ချတဲ့နေရာတွေတော့ခပ်ဝေးရရှောင်း။ကိုယ်တငယ်ချင်းပေါ်ပြတဲ့နေရာမှာလည်းဒါမွေးစီပါတုံးဆိုတဲ့လူရှိနေလို့ရှင်တော့ဝေးဝေးကရှောင်းကြတော့ဒါတော့တိုက်တော့